မန္တလေးနိပညာတက္ကသိုလ်နှင့်အထက်မြမပြည်အတွင်းရှိနိပညာတက္ကသိုလ်စနစ်ကိုပညာရေးပူးပေါင်းဆောင်ရွက်မှုသဘောတူစာချုပ်ကိုလာမယ့်အော်တိုဝါလာ၄ရက်နေ့မှာတပြိုင်နက်စုပေါင်းလက်မှတ်ရေးထိုးမယ်လို့သိရပါတယ်။လက်မှတ်ရေးထိုးမှနဲ့ပတ်သက်ပြီးနိုင်ငံတကာဆက်ဆံရေးဌာနမှတွဲဖက်ပါမောက်ကဒေါ်ယူဝါသိန်းကအခုလိုပဲပြောပါတယ်။ဒီမန္တလေးနိပညာတက္ကသိုလ်ကတကယ်တော့နိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာတက္ကသိုလ်တွေနဲ့လည်းအများကြီးလက်မှတ်ရေးထိုးထားတာရှိရပေါ့နော်။ဒါမဲ့အဲ့လိုမျိုး collaboration တွေလုပ်ရင်းနဲ့ဒီပွဲလေးမှာအဲ့ဒီအိုင်းဒီမြန်မာနိုင်ငံမှာရှိတဲ့လိုကဲတက္ကသိုလ်တွေနဲ့လည်းလက်မှတ်ရေးထိုးဖို့လို့ပြင်ဆင်ထားပါတယ်။အဲ့လက်မှတ်ရေးထိုးရခြင်းရဲ့ရည်ရွယ်ချက်ကတော့သုတေသနလုပ်ငန်းတွေပူးပေါင်းဆောင်ရွက်တဲ့နေရာမှာအဆင်ပြေဖို့ရယ်၊ကြေကြေးလုပ်ငန်းတွေပူးပေါင်းဆောင်ရွက်တဲ့နေရာမှာအဆင်ပြေဖို့ရယ်ပြီးတော့ဒီဒေတာတွင်ဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်တဲ့နေရာမှာအတူတူပူးပေါင်းဆောင်နိုင်မှုဖြစ်ပါတယ်ရှင်။အခုလက်မှတ်ထိုးမဲ့ဟိုအကြောင်းကတော့အထက်မြန်မာဒီမှာရှိတဲ့18ချောင်းပေါ့နော်။နည်းပညာတက္ကသိုလ်18ချောင်းဖြစ်ပါတယ်ရှင်။သဘောတူစာချုပ်လက်မှတ်ထိုးရခြင်းရည်ရွယ်ချက်မှာတက္ကသိုလ်အချင်းချင်းသုတေသနလုပ်ငန်းများပူးပေါင်းဆောင်ရွက်နိုင်ရန်တင်ကြားရေးလုပ်ငန်းများပူးပေါင်းဆောင်ရွက်နိုင်ရန်ဒေသဖွံ့ဖြိုးရေးလုပ်ငန်းစများမှာပူးပေါင်းဆောင်ရွက်နိုင်ရန်အတွက်ဖြစ်တယ်လို့သိရပါတယ်။နည်းပညာတက္ကသိုလ်18ခုမှာတောင်ကြီး၊မုံရွာ၊ကျောက်စေ၊ရတနာဘုံစိုက်ပါစီတီ၊ပခုတ်ကူ၊ရမေသိန်း၊ဗမော၊မြစ်ကြီးနော်၊မေထီလာ၊လာရှိုး၊ပင်လုံ၊ကလေး၊လွိုင်ကော၊ကျိုင်းတုံ၊မန္တလေးမြို့ကြီးများမှာတက္ကသိုလ်တွေဖြစ်တယ်လို့သိရပါတယ်။မန္တလေးနည်းပညာတက္ကသိုလ်မှာ2014ခုနှစ်မှစတင်ကဂျပန်၊ထိုင်း၊တရုတ်၊ဗီယက်နမ်၊ဂျာမနီနိုင်ငံများရှိနိုင်ငံသားတက္ကသိုလ်များနဲ့ MOU လက်မှတ်ရေးထိုးခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့2018ခုနှစ်ဩဂတ်လအတွင်းမန္တလေးရိုင်းဒေသအတွင်းရှိစက်မှုလက်မှုလုပ်ငန်းရှင်များအသင်းစားသောက်ကုန်လုပ်ငန်းရှင်များအသင်းအပါအဝင်အသင်း9ခုနဲ့ MOU စာချုပ်လက်မှတ်ရေးထိုးခဲ့တယ်လို့သိရပါတယ်။